อารมณ์มันมีมาบ่ายูเคมาสเตียฟีสบุ๊กเนี่ยยูทูบชาแนลก็นี่จูซูบาร์ดิอารมณ์ตีท่าได้ไอ้ตอนนี้เราดีจะไปด้วยมาเป้ดายูเคมาโควิดเนี่ยปะทะเดดายูก็ฉินนี่ก็ตลอดเลยกูซัวซัวผิดนี่แหละทุกทีเปลี่ยนหน้าหมู่ยังกูมาเนี่ยตัวกระตินได้อตินได้มาตุ๊พยายามเนี่ยตัวชื่อนี่จ้าดิตัวพี่เกเรจ้าเยอะแท้มาเป้บรันโฟเนี่ยแมนเชสเตอร์ยูไนเต็ดเยป่วยปีโดมาบันลีเนี่ยวัฟฟูเยป่วยอป่าวเฮเลสเตอร์ซิตี้เนี่ย
ော့ပြန့်နှံ့မှုအရန်မြန်နေအရန်ကိုစိုးစိုးဝါးဝါဖြစ်လာတဲ့အချိန်မှာပြင်သစ်ကဆိုရင်အင်္ဂလန်ကိုစပြီးတော့ပိတ်တာဒီပိုင်းလုံနေပြီအရင်တော့ကအင်္ဂလန်ကနေဒါ UK ကနေပြင်သစ်ကိုတွားရင်ကျွန်တော်တို့ကဒီ PCR test လို့ခေါ်တဲ့ test က48နာရီတည်းစစ်ထားတဲ့ negative result တစ်ခုဆိုရင်လုံလောက်ပြီအခုက48နာရီကိုသူက24နာရီ short ချလိုက်ပြီနောက်ဆုံး24နာရီတည်းစစ်ထားရတဲ့ negative result ဖြစ်ရမယ်ပြီးတာနဲ့ Paris မှာသူတို့ quarantine ဝင်ရမယ်အားလုံးကန့်သတ်မှုတွေပြင်လာပြီတခြားဥရောပနိုင်ငံတွေမှာလည်းဒီတိုင်းပဲအဲ့လိုအချိန်မှာအခုလောလောဆယ်မှာ Premier League ကကျွန်တော်တို့ Leicester City နဲ့ Tottenham Hotspur ရဲ့ပွဲကိုရွှေ့သွားတယ်အဓိကက Brendan Rodgers က Leicester ပွဲကိုရွှေ့ပေးဖို့တောင်းဆိုတယ်တစ်ဖက်ကလေ Manchester United နဲ့ Brentford ပွဲလိုမျိုးနောက် Burnley နဲ့ Watford ပွဲလိုမျိုးထပ်ဖြစ်မအောင်ဆိုရင်လည်းတော်ကြောင် Leicester ကရွှေ့ဖို့တောင်းဆိုတယ် Tottenham ကလည်း COVID ကြောင့်ပဲ၃ပွဲလောက်ရွှေ့ထားတယ်သူတို့ကလည်းဒါပြီးခဲ့တဲ့ Brighton နဲ့ပွဲတစ်ပွဲအပါဝင်ပြီးတော့မှပြင်သစ်က Rams နဲ့ပွဲရဲ့ Hoddeback ကတစ်ဖက်ကြိုပွဲအပါဝင် Spurs ကလည်းဇက်တိုက်တွေပွဲတွေရွှေ့နေဆို Spurs ကလည်းပွဲရွှေ့လို့သူကလည်းသူ့ဒုက္ခနဲ့သူတို့ကိုယ်တိုင်ကပဲ COVID case ကြောင့်ပဲတော်တော်ကိုစိုးစိုးဝါးဖြစ်နေလို့သူတို့ကလည်းပြဿနာဖြစ်နေချိန်မှာဆက်ဆက်ချင်းတော့ဒါ Brendan Rodgers က Premier League ဘောလုံးဖွဲ့ချုပ်နဲ့ FA ကိုတောင်းဆိုတဲ့အတွက်ကြောင့်ဆက်ဆက်ချင်းမှာတော့သူတို့ညင်းလိုက်တယ်။ဒါပေမဲ့လည်းနောက်ဆုံးပြန်ညင်းပြီးတဲ့အချိန်မှာတကယ်တမ်းပြန်ကြည့်တဲ့အခါအရန်ဆူဆူဝါးဝါးဖြစ်လာတဲ့အတွက်သူတို့ဘက်ကပွဲရွှေ့ဖို့ဆုံးဖြတ်လိုက်တယ်။နောက်ဆုံးမှာတော့ Leicester City နဲ့ Tottenham ပွဲကကျွန်တော်တို့ကံမဲ့နေမှာပဲပွဲရွှေ့သွားတယ်။ဂျာယက်မှာ Brentford နဲ့ Manchester United ပွဲပြီးတော့ Burnley နဲ့ Watford ပြီးတဲ့အခါမှာ Leicester City နဲ့ Tottenham ပေါ့အဲ့တဲ့ပိုဆိုးတာက Manchester United ကလည်းသူ့တော့ကနဲ့သူဖြစ်နေတယ်ပြီးခဲ့တဲ့ပွဲစဉ်တုန်းကလည်းသူတို့ Brentford နဲ့ပွဲမှာပွဲရွှေ့ထားရလို့လက်ရှိမှာလည်း United မှာကစားသမား COVID မဖြစ်ဘဲနဲ့ positive မဖြစ်ဘဲနဲ့အကောင်းတိုင်းရှိတာက9ယောက်ပဲကျန်တော့တယ်ဆိုတော့သူတို့ကလည်းပထမ9ယောက်လောက်ရှိတာကနေဒါတချို့ injury ဖြစ်တဲ့ကစားသမားတွေရော COVID ဖြစ်တဲ့ကစားသမားတွေရောဒီလိုပေါင်းရင်အားလုံးသူတို့မှာ9ယောက်ပဲရှိတော့တယ်ခုနှစ်ယောက်ပဲကြံတော့ဒါ United ဘက်ကလည်း Premier League ကိုတောင်းဆိုတယ်အဲ့ဒီအချိန်မှာ Brighton ကိုယ်တိုင်ကလည်းသူ့တော့ကနဲ့သူ Brighton ကလည်းသူ့ကိုယ်တိုင်မဖြစ်အောင်မှသူနဲ့ကံမဲ့အသင်းကဖြစ်တာတော့သူဖြစ်တာနဲ့အဲ့လိုမျိုးနဲ့ဖြစ်ရင်ဖြစ်နေ Brighton ဘက်ကလည်း Premier League ကိုတောင်းဆိုတဲ့အခါနှစ်ဖက်တောင်းဆိုမှုအရာဒီပွဲကစနေနေ့ရက်17နာရီခွဲကျွန်တော်တို့ရှိမှာ UK မှာ17နာရီခွဲမြန်မာစံတော်ချိန်ည9နာရီပွဲအဲ့ပွဲကိုလည်းထပ်ရွှေ့သွားတယ်ဆိုတော့ဥရောပတစ်တိုက်လုံးမှာကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့တကယ့်ကိုဆိုးဆိုးဝါးဝါးအခြေအနေတချို့ပြန်လာပြီအဓိကကျွန်တော်ပြောလို့ပေါ့ကျွန်တော်တို့ UK ပါဝင်ဥရောပတစ်တိုက်လုံးဟာစောင်းရသည်ဖြစ်တဲ့ကြောင့်ရာသီတို့အရန်အေးနေပြီအဲ့အတွက်ကြောင့်လေဥရောပတစ်တိုက်လုံးကတော်တော်လေးဒုက္ခရောက်နေတဲ့အတွက်ယောဂပြန့်နှံ့မှုဟာခြားနိုင်ငံတွေတဲ့အရန်ကိုနှစ်ဆမကမြန်လုံးနေဆိုတော့တရက်တည်းကို9,000ဆိုတာကကျွန်တော်တို့စပြီး COVID first wave ဖြစ်တဲ့2020 March လထက်မှာလက်ရှိအခြေတည်ကိုအမြင့်ဆုံးပဲအခုဆိုတော့အခုဒါလက်ရှိမှာ Leicester City ကဗာပြောလဲဆိုတော့ပြီးခဲ့တဲ့2ရက်ကသူတို့အသင်းရဲ့ first team training အားလုံးကိုပိတ်လိုက်တယ်ပြီးတော့ကစားသမားတွေပွဲကကံဖို့အဆင်သင့်မဖြစ်တော့ဘူးအဲ့အချိန်မှာ Tottenham ဘက်ကလည်းသူတို့လေ့ကျင့်ဝင်ကိုပိတ်ထားရတယ် Antonio Conte ဆိုရင်သူတို့ကစားသမားတွေကိုတည်တံ့လေ့ကျင့်ဂိုင်းထားတာတွေပြုလုပ်ပြီးတော့ပွဲအတွက် fit ဖြစ်ဖို့သူတို့ကောင်းကောင်းကြိုးစားတယ်ဒါပေမဲ့ Leicester City ပွဲရွှေ့သွားတယ်တစ်ချိန်တည်းမှာပဲ Brentford အသင်းရဲ့နီးပြ Thomas Frank ကလည်းဒီလိုခက်ခဲတဲ့ကြားထဲကဘာကြောင့်ဆက်ကျင်ပါမှာလဲဒါကျွန်တော်တို့ New Year feature တွေရော Christmas feature တွေအခုလို3ရက်တပွဲလောက်ကြာမဲ့ feature တွေအားလုံးကိုဖြစ်နိုင်ရင် Premier League ဘောလုံးဖွဲ့ချုပ်နဲ့ FA ကထွေဆိုင်ပေးပါလို့ request လုပ်တယ်။အဲ့ချိန်ထဲမှာပဲ Green Potter ကလည်းဒီလောက်ခက်ခဲနဲ့အန်နီဂျာတွေကကစားရမဲ့ပွဲတွေကိုဘာလို့မင်းတို့ဆက်ကျင်းပချင်တာလဲ။သူတို့အနေနဲ့ဒီပြဿနာတွေပတ်တော့တော်တော်လေး effect ဖြစ်နေပြီဆိုတဲ့အကြောင်းကို Green Potter ကလည်းထပ်ပြီးထောက်ပြတယ်။ Leicester City က Brendan Rodgers လည်းထောက်ပြတယ်။အားလုံးထောက်ပြတဲ့အတွက်တော်တော်လေးတော့အခု Premier League ကစဉ်းစားနေတယ်။ဒါပေမဲ့အခုကျွန်တော်တို့သိထားတာကဒါလက်ရှိပေါ့ကျွန်တော်တို့ feature အရကြည့်လို့ရှိရင်ဒါဘာတွေ့လဲဆိုတော့ officially ရ Manchester United နဲ့ Brighton ပွဲရွှေ့တယ် Leicester City နဲ့ Spurs ပွဲရွှေ့ထားတယ်ဒါအပြင်အခုလောလောဆယ်မှာ Real Madrid ကလည်း COVID case 5ယောက်ဖြစ်တယ်ဆိုပြီးသတင်းတက်နေတယ်
တော့ဒီညမှာဗာကျွန်တော်တို့တွေ့ရလဲဆိုတော့အခု Manchester United က Brentford နဲ့ပွဲမတိုင်မီပြီးခဲ့တဲ့တစ်ပတ်ကဒီ Premier League ကလပ်အသင်းတွေရဲ့ဝန်ထမ်းတွေပြီးတော့မှကစားသမားတွေကို COVID positive စစ်ဆေးကြတဲ့အခါအဲ့ဒီ round မှာစစ်တာမှာစုစုပေါင်း42ယောက်တွေ့တယ်ဒါဟာကျွန်တော်တို့ပြန်စတဲ့တစ်လျှောက်လုံးမှာဒါ record အများဆုံးတွေ့ရတဲ့အတွက်ဒါအခုလိုမျိုး delay ဖြစ်လာတဲ့အချက်တွေဖြစ်တယ်ဆိုတော့ဒီညမှာ Premier League က statement တစ်ခုရှိတာကဘာလဲဆိုတော့ Manchester United ဟာလုံးဝကို option မရှိတဲ့အတွက်စနေနေ့ကံမဲ့ Brighton နဲ့ပွဲကိုပွဲရွှေဖို့တောင်းဆိုခဲ့တယ်တစ်ဖက်က Brighton ကလည်းပွဲရွှေဖို့နဲ့သူတို့ဝန်ထမ်းတွေကလည်းဒီလိုပြဿနာတွေဖြစ်တဲ့အတွက်ကြောင့်ကစားသမားတွေရဲ့ကျန်းမာရေးဝန်ထမ်းတွေရဲ့ကျန်းမာရေးဟာအရန်ရေးကြည့်ပါတယ်ဆိုပြီး statement တစ်ခုထုတ်ပြီးတဲ့အချိန်မှာ Premier League က United ရဲ့ request လုပ်မှုကိုဒါလက်ခံခဲ့လို့အဲ့ပွဲကတရားဝင်ရွှေ့သွားတယ်အဲ့အတွက်ကြောင့် Manchester United ပြည်သက်တွေအတွက်တော်တော်လေးစိတ်မကောင်းဖြစ်တယ်ဆိုပြီးတော့သူတို့ဘက်ကပွဲရွှေ့လိုက်တဲ့အပေါ်ကိုထုတ်ပြန်ခဲ့တယ်ဒီနေရာမှာ Premier League ဘက်ကအခုလောလောဆယ်မှာဗာရေးထားလဲဆိုတော့ Premier League ဟာအခုလိုပြဿနာတွေအများကြီးဖြစ်တယ်အခုလိုစိုးရိမ်စရာအခြေအနေတွေအများကြီးရှိပေမဲ့လေလုံးဝကိုအန္တရာယ်ကင်းပြီးတော့ကိုဗစ်ကျဆင်းနေတဲ့နေရာကိုဗစ်ကိစ္စရန်နေတဲ့နေရာဒီမှာတော့ဆက်ပြီးကျင်းပသွားမယ်လို့ဆိုတယ်ဆိုတော့ဘလောတဲ့ကျွန်တော်တို့ UK မှာဆိုရင်နံပါတ်1 public area ကိုသွားရင် mask တည်းရတယ်နံပါတ်1အနေနဲ့ဆိုင်နေတဲ့ကိုဝင်တဲ့အခါမှာ mask ပို့တည်းရတယ်နံပါတ်3အနေနဲ့ဘလုံးကွင်းသွားတဲ့အခါမှာ covid negative result မပါဘဲနဲ့ကွင်းထဲဝင်လို့မရဘူးဆိုတော့ဒါတွေကအခုဒီဘက်နောက်ပိုင်းမှာအရန်တင်းကျပ်နေတယ်ဆိုတော့ပထမအကြိမ် first wave တုန်းကအလူးလဲခံခဲ့ရပြီး queen မှာပြည်သက်မပါပဲခံရတဲ့အခြေအနေမျိုးတကြောပြန်လာဖို့ခက်ခဲပင်မဲ့လေမထင်မှတ်ပဲနဲ့ဖြစ်သွားနိုင်တယ်ဥပမာကြည့်ပြ Real Madrid ဆိုရင်ကြည့်တော်တော်ကိုအခြေအနေဆိုးတယ်ဒါ Luka Modric အပါအဝင် Marcelo အပါအဝင်ကစားသမား5ယောက်ထိထိ positive ဖြစ်တယ်လို့အတီးပြုကြေညာခဲ့လို့တစ်ဖက်က Chelsea အသင်းကလည်း Everton နဲ့ပွဲမတိုင်ခင်မှာပင်မဲ့ကစားသမား3ယောက်ထိဒါကူဆက်ခံထားရတယ်ဆိုပြီးသတင်းတွေတက်ထားတယ်ဆိုတော့ဒါလက်ရှိအနေထားအရအသင်းတိုင်းအသင်းတိုင်းကတော်တော်လေးကိုအခြေအနေဆိုးတယ် Chelsea ဆိုရင်ဒါအပေါင်းဖြစ်သွားခဲ့တဲ့ကစားသမား3ဦးရှိခဲ့တဲ့အတွက်အဲ့ကစားသမား3ဦးနဲ့ထိတွေ့ခဲ့တဲ့သူတွေအားလုံးကိုလည်းသူတို့ဘက်ကတေချာထိန်းထားလို့အခုလောလောဆယ်မှာအသင်းတိုင်းအသင်းတိုင်းတို့ထိတ်လန့်စရာမကဒီသူတွေအားလုံးတို့ပါထိတ်လန့်စရာအထူးဖြင့် UK ကဘောလုံးပြိတက်တွေအတွက်ပေါ့ဆိုတော့လက်ရှိနေထားရပြီးခဲ့တဲ့2020အစောပိုင်းတုန်းက UK မှာအလူးလဲခံရတဲ့ COVID ကူးစက်ရောဂါကြီးကထပ်ထပ်ပြီးဖြစ်နေတယ်ပို့ဆိုတာကအစ်စ်စောပုံစံအနေနဲ့တွေ့တာအခုဆိုရင်ကြည်ပြီးခဲ့တဲ့တရက်နှစ်လောက်ကစလို့ဗြိတိန်ရဲ့ဝန်ကြီးချုပ်ကိုယ်တိုင်ကဆေးမထိုးရသူတွေအားလုံးဆေးသွာထိုးကြပါဆေးထိုးပြီးသားနှလုံးလုံးထိုးထားပြီးတဲ့လူတွေအားလုံးလည်းနောက်ထပ်တတိယတစ်လုံးဖြစ်တဲ့ booster တစ်လုံးကိုထပ်ထိုးရမယ်ဆိုပြီးတော့ New Year မတိုင်ခင်မှာထိုးလို့ရမယ်လို့ပြောထားတယ်အရင်တုန်းကဆိုရင်ကျွန်တော်တို့တနေရာမှာဆေးထိုးဖို့ဆိုရင်ကျွန်တော်တို့ကဘုတ်ကင်ယူရတယ် appointment ယူရတယ်ပြီးတော့မှသူတို့ခေါ်မှကျွန်တော်တို့သွားတာအခုကအဲ့လိုမဟုတ်တော့ဘူးနေရာတိုင်းနေရာတိုင်းမှာ walking လမ်းလျှောက်သွားပြီးတော့တန်းစီပြီးတော့ဝင်ထိုးလို့ရအလောက်ထိကိုသူတို့ပြောင်းထားတာဒီထွက်ကြောင့်ဒါနောက်ပိုင်းမှာတော့အခြေအနေကတဖြည်းဖြည်းနဲ့တော့စိုးရိမ်ရတဲ့အခြေအနေမျိုးဖြစ်နေပြီဒါပေမဲ့လက်ရှိအနေထားရတော့ Manchester United က Brighton နဲ့ကံရမယ့်ပွဲကိုပွဲရွှေ့သွားလို့ Leicester City နဲ့ Tottenham ရဲ့ပွဲလည်းပွဲရွှေ့သွားတယ်တခြားသောပွဲတွေက United က Brentford နဲ့ပွဲအပါအဝင် Watford နဲ့ Burnley ရဲ့ပွဲနဲ့ဒီတစ်ပတ်အတွင်းမှာပဲပွဲစဉ်၄ပွဲမကပွဲရွှေ့နေပြီဖြစ်ပါတယ်ဆိုတော့ Premier League ဘောလုံးလောကရပ်ဝန်းကဒီကိုရိုနာဗိုင်းရပ်စ်ကြောင့်ပဲနောက်တစ်ချိန်ပြေးသက်တယ်မပါဘဲနဲ့ကံရမလားပြေးသက်တော့မဟုတ်ဘူးပြေးသက်တော့မပါတော့ဘူးလားမကပွဲတွေအလုံးပါရဆိုင်ခဲ့ပြီးတော့နီးပြားတွေတောင်းဆိုသလိုမျိုးပွဲစဉ်တွေအလုံးကိုရွှေဆိုင်သွားမလားဘလို့အခြေအနေမျိုးဖြစ်မလဲကျွန်တော်ဆက်ပြီးဆောင်ကြည့်ရမှာပါအလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်